အဲ့ဒီဥဒုဇကလ၄စီမှာသုဒ္ဓတကနဲ့တတနဝကဆိုတာအဲ့ဒီနှစီကိုတော့တက်ရှိသတ္တဝါတွေနဲ့လဲသက်ဆိုင်တယ်တမဲ့အရာတွေနဲ့လဲသက်ဆိုင်တယ်လို့ဒီနှစ်ခုပဲကျန်တာတွေကတော့တက်ရှိနဲ့ပဲသက်ဆိုင်တာတွေများတယ်ပေါ့နော်အဲ့တော့ပြင်မဲ့ဗေဒလောကမှာရှိနိုင်တဲ့အရာတွေကဥရုဇာတတ္တသုဒ္ဓတကနဲ့တတ္တနဝကဒါပဲရှိနိုင်တယ်ပေါ့အဘိဓမ္မာနော်အဲ့ဒါလို့ဆိုလိုတာပေါ့အာဟာရဇကလနစီအာဟာရဇအာဟာရချောင်းဖြစ်တဲ့ရုပ်တွေအဲ့ဒီရုပ်တွေရဲ့အစုအစည်းနှမျိုးခွဲခြားပြီးတော့စီးပြားတယ်သုဒ္ဓတကသုဒ္ဓအထကအာဟာရဇအဝိနိဘောဂယုရှိခုစုအဲ့တော့ယုတ်ဆိုတာဘာကြောင့်မဲဖြစ်ဖြစ်ဖြစ်လာလို့ရှိရင်တော့ကမ္မဇယုတ်ကလွှဲရင်ဒီရှိခုနဲ့ပဲဆူတာ။နော်ကမ္မဇယုတ်ကြတော့ဇီဝိတထပ်ပေါင်းထားတယ်အမြဲတမ်းပေါင်းတာအဲ့ဒါ။တစ်ခါတည်းရမဟုတ်ဘူးဇီဝိတကမ္မဇယုတ်ဆိုတာတက်ရှိကြတော့ဇီဝိတတခုပိုးလာတယ်လို့ဒီလိုမှ။ကျန်တာတွေကြတော့ရှိခုပဲ။နောက်တစ်ခုကလဟုတာဒေကာတသက်ကလဟုတာဓိဧကတတကလဟုတာစသည်၃ခုနဲ့ဒီ၈ခုနဲ့ပေါင်းတော့၁၁ခုဧကတတကတတက၁၀ဧကက၁၁ဟောဒီနှစ်ခုပဲသူကအာဟာရကြောင့်ဖြစ်တာဒီနှစ်ခုပဲရှိတယ်လို့အဲ့တော့ပြန်ပြီးတော့အကုန်လုံးဒါကတော့ပြန်ပေါင်းပြီးတော့တရုပ်ထုတ်ပြတဲ့ဟာပေါ့နော်ဖတ်ယုံနဲ့ပြီးပါတယ်ကမ္မဇကလအရဟကလစီ20စီလို့ဒီလိုဆိုလိုတယ်ပေါ့ရူပကလပ20စီကိုရုပ်ပေါင်းဘလောက်နဲ့ဖွဲ့စည်းတာလို့ဟုတ်ပြီ23ယုတ်နဲ့23မျိုးနဲ့ပဲဖွဲ့စည်းထားတယ်ဒီ class တွေတည်းရုပ်တွေကိုတစ်ခုစီတွက်ကြည့်ရင်23ခုပဲရှိမယ်။တူရာတွေပေါင်းလိုက်။အဲ့ဒီထဲမှာမပါတာဘသူတွေတုံးဆိုရင်အဲ့မှာတတိထားဖို့ရာအာကန္တဆိုတာရုပ်တစ်ခုတစ်ခုရဲ့အကြာမဟုတ်ဘူးရူပကလပတစ်ခုရဲ့အကြာတစ်ခုနဲ့တစ်ခုရဲ့အကြာရုပ်တစ်ခုစီကိုပြောတာမဟုတ်ဘူးဆိုတာလေမှားတတ်တယ်နော်ကလစီတစ်ခုနဲ့တစ်ခုလို့ဆိုလိုတယ်ရုပ်ကလစီတစ်ခုနဲ့တစ်ခုသူကဟိုဟာလေးက group ဖြစ်သွားပြီဆိုရင်တစ်ခုကဲသူဖြစ်သွားတာနော်တစ်ခုကဲသူဖြစ်သွားတာအဲ့လိုတစ်ခုကဲသူဖြစ်သွားတဲ့အရာနှစ်ခုချာလို့ဆိုရင်တူတူဖြစ်တော့မှာပေါ့ရောသွားနိုင်တယ်။တော့နှစ်ခုဆိုတာဟာဈာလေးခွဲခြားထားမှုတွေရှိတယ်လို့ဒီလိုဆိုလို့ရပါ့။အဲ့ဒါအာကန္တဆိုတာဒါမှမဟုတ်ပြိစေရာယုတ်လို့ခေါ်တယ်။ကလတ်တစ်ခုနဲ့တစ်ခုမတူအောင်ဟိုအကြာသဘောမျိုးဖြစ်တာခွဲခြားထားမှုတွေကသူ့ကြောင့်သူကခွဲခြားပေးထားတာလက္ခဏာယုတ်၄ခုဆိုတာယုတ်အလုံးရဲ့အမှတ်လက္ခဏာများတာဖြစ်တယ်ပေါ့ဖြစ်တာကိုဇာတိလို့ခေါ်တယ်ရင့်ကျက်သွားတာကိုသရတာလို့ခေါ်တယ်ပျက်စီးသွားတာကိုအနိစ္စတာလို့ခေါ်တယ်ဥပတိပင်မှာပဲတူတူပဲဥပတိပင်လို့ဆိုလိုတာပေါ့ကဲဒါကယုတ်တွေကလစီလိုက်တာပြီးသွားပြီဒီကလစီထားတဲ့အတိုင်းပဲယုတ်တွေဆိုတာခန္ဓာကိုယ်တွေမှာဖြစ်ကြတယ်ဘယ်ယုတ်ပဲဖြစ်ဖြစ်တစ်ခုတည်းဖြစ်တာမဟုတ်ဘူးသို့သောနာလေအောင်လို့တစ်ခုစီတစ်ခုစီကိုတော့ရှင်းပြတာတစ်ခုစီရှင်းပြတာရှင်းပြပြီးတော့ရုပ်တွေဟာအခုလို့ပေါင်းလိုက်အစုလိုက်နေတယ်ဆိုတဲ့သဘောကိုတော့နားလည်တာကြာမှာပေါ့နောက်ရူပပဝတိကမတဲ့ရူပပဝတိဆိုတာရုပ်တို့ရဲ့ဆက်လက်ဖြစ်ပေါ်နေမှုကမဆိုတာအစဉ်ဘယ်ယုတ်ကစဖြစ်တယ်ဘယ်ယုတ်ကနောက်မှဖြစ်တယ်ဆိုတဲ့ဖြစ်စဉ်တွေကို
ပြောပြတာဆိုလို့တယ်အဲ့ဒီလိုဖြစ်စဉ်တွေကိုပြောတဲ့အခါမှာဘာနဲ့ပြောမလဲလို့ဆိုဘုံနဲ့တတ္တဝါအလိုက်ရုပ်ဖြစ်စဉ်ဘယ်ဘုံမှာယောဂဘယ်လိုဖြစ်တယ်ဘယ်ဘုံကဘယ်တတ္တဝါမှာယောဂဘယ်လိုဖြစ်တယ်ဆိုတာဒါခွဲခြားမှတ်သားဖို့လိုအပ်တယ်လို့ဒါဆိုတာပေါ့အဲ့တော့ရုပ်ဖြစ်တဲ့ဘုံဟာ 39 ဟုတ်ပြီဒါလေးတွေကတော့တခြားဘုံတွေအကြောင်းတော့ကိုမသိဘူးပေါ့သို့တော့သစ္စာဘုရားဟောတဲ့တရားအလုံးကိုဘုံဆိုတာတွေနဲ့ပြောတယ်ပေါ့တချို့ကလည်းဘုံဆိုတာကိုမမြင်ရလို့မရှိဘူးလို့ပြောတဲ့လူတွေလည်းရှိတယ်ပေါ့မမြင်ရလို့ပြောစတဲ့ဆိုရင်မြင်ရတာနည်းနည်းလေးပဲရှိတယ်လေ မမြင်ရဘဲနဲ့လက်ခံနေရတာတွေကလောကကြီးမှာအများကြီးရှိတာအဲ့တော့မမြင်ရမှလက်ခံမယ်ဆိုလို့ရှိရင်တော့ဟုတ်မလွယ်ဘူးပေါ့ပြေဆုံးမှုရနော်မမြင်ရဘဲနဲ့ရှိတာတွေအများကြီးပဲပင်လဲအောက်မှာကိုမမြင်ဘူးတဲ့တရားတွေအများကြီးရှိတယ်မရှိဘူးလို့ပြောလို့မရဘူးမမြင်ရတာတွေထူးထူးဆန်းဆန်းအာဂတကောင်းငယ်မှာလည်းပဲကိုမမြင်ရတဲ့တရားတွေဒီလိုပဲရှိတယ် ဘုံဆိုဒီမှာကံနဲ့ဆက်ဆက်ပြီးတော့မြတ်စွာဘုရားဟောတာကံလက်ခံလို့ရှိရင်ဘုံနဲ့လက်ခံရတယ်ဘာဆိုကံကြမ္မာရဲ့စံကျင်မှုဟာတစ်မျိုးတည်းပဲနည်းနည်းမှမဖြစ်နိုင်ဘူးအဲ့တော့ဘုံဆိုတာလေနှစ်မျိုးတည်းပဲလက်ခံတဲ့ဘာသာတရားလည်းရှိတာဒါတော့ကိုယုံကြည်ရပါတော့နော်လူတွေယုံကြည်မှုဘုရားဘာသာမှာတော့ယုံကြည်မှုလို့ပြောလို့မရဘူး ယုံကြည်တာမဟုတ်ရဘူးသိတာဖြစ်ရတယ်ဆိုတာပေါ့เนาะယုံကြည်မှုနဲ့လက္ခဏာမဟုတ်ဘူးဘုရားဘာသာအနည်းဆုံးကြိုးကြောင်းဆင်ញင်သိနိုင်တဲ့အမျိုးရှိရအနုမန္နာလို့ခေါ်တယ်အနုမန္နာဆိုတာ inference ပဲကံတရားရှိရင်ကံတရားကြောင့်ဖြစ်လာတဲ့သရဝရရဲ့နေရာဌာနဟာတစ်မျိုးတည်းမဖြစ်နိုင်ဘူးမျိုးစုံဖြစ်နိုင်အနုဆိုလို့ရှိရင်ကံဟာအလကားဖြစ်သွားမှာပေါ့ ကောင်းတာလုံးလို့ဆိုတာလုံးလို့ဒီမှာပဲဖြစ်မယ်ဆိုရင်ကံကြမ္မာရဲ့ခွဲခြားချက်ဟာတန်ဖိုးမရှိဖြစ်တော့မှာပေါ့အဲဖရာသခင်ဖန်ဆင်းလို့ဖြစ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေကြတော့ဖရာသခင်ဖန်ဆင်းလို့ဖြစ်တယ်ဆိုတဲ့စကားကြတော့စောရကတက်စရာတွေအများကြီးဖြစ်လာတယ်ကံဆိုတာကြတော့စောရကတက်စရာသိမ့်မရှိဘူးလူတွေကတယောက်နဲ့တယောက်စိတ်နေသဘောထားချင်းမတူဘူးလှုပ်ဆောင်တာချင်းမတူဘူး အဲ့ဒါတွေကြောင့်လို့ကံဟာကွဲပြားခြားနားမှုကပုံများတယ်ဖရာသခင်ဆိုတဲ့အကြောင်းတစ်ခုတည်းကိုထည့်လိုက်မယ်ဆိုရင်တော့ဖရာသခင်ဟာအတော်အလုံများမဲ့ဖရာသခင်ဖြစ်သွားလိုက်ပြီနော်ဖန်ဆင်းရတာသူတို့မှာအလုံတွေအလုံများသွားလိုက်လူတွေတရားတွေသူဖန်ဆင်းတဲ့တရားတွေကသူစကားနားမထောင်ဘူးနဲ့တူတယ်နားမထောင်တဲ့အခါကျတော့နော်အေးဆိုတဲ့သင်္ဘောကြီးပေါ်တင်ပြီးတော့ တင်ထားပြီးကျန်တဲ့တရားတွေကိုရေနဲ့မျောတတ်ပြစ်လိုက်တာတို့သူတို့စပေးတယ်မှတွေ့ရတယ်ပေါ့။နော်ဤသင်္ဘောမှာတင်ထားတာသူဖန်ဆင်းထားတဲ့တရားတွေမေ့သွားမှာစို့နော်။အဲတမျိုးစီတင်ထားတယ်လို့ဆိုတယ်။နော်။
Radu Panzin Dhamma Bhamesya Shi Panzin Shin Yad. Di Panzin Ne Sura Akukhi Pore Bhada Diyari Ga Sabyora Maho Phu. Teke Yaro. Taji Ya Payama Poyengi Ngiriya Panzin Ne Sura O Lekana Riya Shi Gere Po. Jinnong Riya Shi. Turuwa Sabagetu Maho Phu. Hainu Bhada Le Panzin Ne Lubwa Yusa Re. Aku Nama Pshila Re. Christian or Muslim or a Panzinel Badaria, the gayer or who she don't wear Panzin Musura, either a name and our raza. Who she don't wear she? Jumchi Mutuku. Ram Yasaviaro Ganlue Pure Rogan Lusura, ha. Do I look right at the sun? Lusha Moody, Pioso Moody, what? Daddy was so loadable. Ero. Ponzo di ma Kanjama like mature species, you cheap, you pono the matter. Uba met Raisan Bonsora Lupo Mavesida, Raisanet. Durojaro, Raisani, a boa canago, where bong loco later. Raisani, Maduro didan bong a lumashu. Machilo Dori called a cajaro, Sene and Mula Lucy Yau Yola. ตรุณีหาดิเปี่ยวๆกုံน่ะเลกูหนีพี่รอบ่าวเจินน่ะยินตรงอ่ะจะติดดีจ้าดิเส้นนี่อ้ายสิน่ะอะกูดิเพี้ยๆรอดอลีดิဖြစ်ล่ะတော့ว่าติจုတ်คลีดิเปลี่ยนยောက်ล่ะเปลี่ยนยောက်ล่ะอะกูดีหน้าดอยีจอมมาเว้ยอ๋อดอดิเปี่ยวๆกုံน่ะแง่คลีดิแหละอวีปี้กုံญาปี้กုံน่ะตะเป็นลีดิเปลี่ยนไส้ล่ะတော့แง่ลีดิเปลี่ยนยောက်ล่ะจ้า အဲ့ဒါသူတို့ပုံမယ်သူတို့နေတဲ့အရာသူတို့ပုံသူတို့ဆိုလိုတာပေါ့တရဝါတွေနေတဲ့အရာအဲ့တော့တရိษံတွေကကုန်းတရဝါရှိတယ်ရေတရဝါရှိတယ်ရေတရဝါတွေကပုံများတယ်ပေါ့ကုန်းတရဝါတွေရေတရဝါပုံများတယ်ဘာလို့လို့ဆိုကဘာမှာဒီကုန်းပိုင်းနဲ့ရေပြင်ကိုတွက်မယ်ဆိုရင်ရေပြင်ကပုံကျယ်တယ်ပေါ့ပင်လယ်တွေကပုံများတယ်လို့ဆိုတာပေါ့ဒါကြောင့်ရေတရဝါတွေက มวยพวานุหมู่น้องอาภิญเลยเจตระวาริก็ม้าบ่นยากงดระวาริแลสิรสิดาบ่กงดระวาริอ่ะปวยไส้ตะกองอ่ะอู้ตะลุงแม่ชะมาบาจ้ะอกองตาม้าล่ะง้าจ่าတော့မကဘူးလေငပုံနာဆိုအမြဲတမ်းဥတွေ့နေเนาะငပုံနာတို့ပြီးတော့ဘာလဲ เอตะลောက်ဆိုရင်แน่တော့မဟုတ်တာအဲ့တော့ရေတရဝါတွေရဲ့ဟိုတွေကမျိုးစဲကပုံများနေတယ်ပုံများတယ်နိုင်ရှင်ကြည့်မယ်ဆိုရင်ရေတရဝါပုံများတယ်အဲ့တော့တရဝါတို့ရဲ့ဖြစ်ရ၃၀တပုံထဲမှာတဲ့အရူပပုံမှာရုပ်ဆိုတာလုံးဝမရှိဘူးတဲ့နန်းသက်သက်ဖြစ်တဲ့ပုံအဲ့တော့တာမအဖြစ်စဉ်းစားကြည့်မယ်ဆိုနန်းနေကြည့်ဘယ်လိုနေပါလဲလို့လူတွေတွေးကောင်းတွေးလိမ့်မယ် นั่นสุราตุอายุเนี่ยตุผิดนี่แหละนั่นอเส้นญาติผิดไปตูแล้วตุตัดมัดท่าได้แล้วยุบมาบาดีด้วยจ้ะญาติอุรุปูเรเอเรตึกชื่อมันไม่พอรู้อะไรบ้างเนาะซ้าเสียแล้วไม่รู้บ่รู้นามแม้ชื่อมาเว้ยตุอ่ะเอริโลยี้ไปชื่อได้ผมบัวမျိုးอ่ะชื่อได้บ้าจ้องผิดตัวน่ะตรงสอตู้เย wish ไปตา လူတွေရဲ့ဝစ်ဆန္ဒဆိုအလွန်ဟိုစွမ်းအတ္တတိရှိတယ်ပေါ့သူတို့ကတရားအထုတ်တဲ့အချိန်တုန်းကအေးယုတ်ကြည်ရှိတို့ခေါင်းခဲတယ်တို့ထမင်းစားတယ်တို့နေမကောင်းတာတို့ဒီယုတ်ကြည်ကြောင့်ဖြစ်စိတ်လေးကြီးဆိုရင်ကောင်းပါပဲယုတ်ရဒုက္ခတွေကများတယ်လေမနေ့အေးရထားတယ်ဆိုတာသူဒုက္ခလုံးပေးနေတာစိတ်ကဘာလို့ဆက်လုံးစိတ်ဆိုဘာမှလုံးကြဘူးဒီတိုင်းပဲနေကြတာ ยุคจะတော့မဟုတ်ဘူးမနေ့အေးရထားတာ ਨੇ မျက်နှာသစ်ပေးရတဲ့သွားတက်ရတဲ့ဒါယုတ်အလုပ်တွေကြီးပဲကောင်းဖီလိန်ပြင်ဆင်အကုန်လုံးအဲ့ဒါယုတ်အလုပ်တွေကြီးပဲအဲ့တော့စိတ်ကြီးဆိုရင်ဘာလို့ဆရာမရှိဘူးစိတ်ကြီးဆိုရင်ကောင်းတယ်ယုတ်တွေဟာမကောင်းဘူးလို့ဆိုပြီးတော့ရုပ်မရှိတဲ့နေရာဖြစ်ရင်ကောင်းမှာဆိုပြီးတော့အဲ့ဒီဆန္ဒကြောင့်သူမှာယုတ်မရှိတဲ့ပုံဖြစ်သွားတာဆန္ဒကြ
ตัวอภิมโหตลอดอริยะဖြစ်ตัวปีเรนอกมาอริยะตายเนาะตัวก็
ဟိုသောတပန်ဖြစ်ပြီးမှလဲဒီလိုဟာမျိုးရှိနိုင်သလားဆိုအဲ့ဒီပုံမှာအရုပဘုံမှာဇန်တရားတွေပုံမှာအာယုပြုရင်ကနေပြီးတော့သောတပန်ပုဂ္ဂိုလ်ဖြစ်ပြီးသွားလို့ရှိရင်လဲအရုပဘုံတွေမှာဖြစ်နိုင်သေးတာပေါ့တက္ကရာကလည်းဖြစ်နိုင်သေးတာဆိုတော့ဖြစ်သွားလို့ရှိရင်သူတို့ကတော့အဲ့ဒီကနေပြီးတော့အရိယပုဂ္ဂိုလ်တွေကတော့မပြန်လာတော့ဘူးတဖြည်းဖြည်းသူတို့စိတ်ဓာတ်တွေကမြင့်မာမြင့်မာပြီးကိလေသာတွေကုန်ခန်းပြီးတော့အိမ်မှာပဲရဟန္တာဖြစ်သွားနိုင်တယ်ရဟန္တာဖြစ်ပြီးတော့သွားတာရှိတယ်စိတ်ဓာတ်ဆိုတာမြင့်လာတာပေါ့မြင့်မာပြီးတော့မကျူဝဖြစ်သွားတာအဲ့တော့ရုပ်လုံးဝမဖြစ်တဲ့အရုပဘုံ၄ခုမှာဉာဏ်နဲ့29ဘုံကြာရုပ်ဖြစ်တယ်တဲ့29ဘုံကိုသုံးစုခွဲလိုက်တော့ကာမ17ဘုံကာမ17ဘုံဆိုတာလူပြည်နဲ့ဒီသူဂတိဘုံနဲ့ဒုဂတိဘုံနှစ်မျိုးထပ်ခွဲတယ်ပေါ့ဘုံအကြောင်းကြတော့เนาะအဲ့တော့အပယ်၄ဘုံကဒုဂတိဘုံပေါ့လူဘုံနဲ့နတ်ပြည်6ထပ်က9ဘုံကသူဂတိဘုံပေါ့အဲ့ဒါကိုကာမ17ဘုံလို့ခေါ်တာပဲနောက်ရူပ15ဘုံပထမဇန်ဒုတိယဇန်တတိယဇန်နဲ့15ဘုံအတိညတ2ဘုံရူပ16ဘုံနဲ့အတိညတ2ဘုံပေါင်းလိုက်တဲ့အခါကာမဘုံနဲ့ရုပ်28မျိုးလုံးဖြစ်တယ်ရူပဘုံကျတော့23မျိုး23မျိုးဆိုတာရူပဘုံမှာကျတော့ခန္ဓာတို့ဇီဝတို့ကာယတို့မဖြစ်တော့မဖြစ်တာကသူကအဲ့ဒီပုံမှာဖြစ်လို့တဲ့ဆန္ဒကင်းပြတ်သွားတယ်ကာမဂုဏ်အာယုန်ခံစားဖို့တက်တက်လို့အသုံးဝင်တဲ့ဟာမျိုးတွေပါပါသူကဆန္ဒမရှိဘူးဒါတွေတရားထုတ်နေတဲ့ယောဂီပုဂ္ဂိုလ်တရားဟာဉာဏ်ဓာတ်တွေပေါ်မှာအာလယပြတ်တယ်ပေါ့နော်နှာခေါင်းကမွေးကြိုင်တာမှလျှာကကောင်းတာလေးမှခန္ဓာကိုယ်ကထိတွေ့ကောင်းမှစွာတွေသူ့မှာစိတ်ကူးကြံရှိတော့လူချင်းဆန္ဒတွေမရှိတော့နောက်အဋ္ဌိဘာဝပုံမှန်ဝါစွာအဖို့မှပြဿနာတွေသူတို့မှာမရှိဘူးဒါကြောင့်မလို့ဇန်တရားနဲ့တကယ်သူတော်စင်ဘုရားမှာနေတဲ့ပုဂ္ဂိုလ်တွေပါဒီယုတ်တွေကမလာတော့ဘူးသူတို့ရဲ့ဆန္ဒအရာဒီယုတ်တွေဖြစ်စေနိုင်တဲ့ကံတရားမထုတ်လို့တော့ဘူးလို့ပြောတာသူထုတ်တယ်ဆိုတာလူချင်းမထုတ်တာလေဒါမို့ဒုက္ခသမုဒယဆိုတာတဏပါမထုတ်တာဘူးသူကကံတရားလူချင်းနေသေးရင်တော့ထုတ်နေဦးမှာဟိုကိုရနေတာကိုလူချင်းနေလို့ရနေတယ်နောက်တစ်ခုကအတဉ္ဇတဘုံဟုတ်ပြီ။ကဲနောက်တော့မှတ်ဖို့ကဘာတော့ဆိုတရဝါနဲ့ယောနိ၄ပါးကိုမှတ်ဖို့။ယောနိဆိုတာမွေးဖွားတဲ့ပုံပန်းတရားမဟုတ်မွေးဖွားတဲ့မွေးဖွားနီးယောနိတူညီတာတွေကိုပေါင်းစပ်ပြီးတော့ဖော်ပြထားတာ။အလုံးပေါင်းမိသွားတဲ့မွေးဖို့မွေးမွားနီး၄မျိုးယောနိ၄ပါးလို့ခေါ်တယ်မွေးဖွားဖို့မွေးဖွားနည်းပေါ့အဲ့ဒါပဲယောနိ၄မျိုးတရဝါတို့ဤမွေးဖွားဖို့ယောနိသည်၄မျိုးရှိထိုယောနိ၄မျိုးအလိုက်တရဝါတို့ကို၄စုခွဲရဤအဲ့တိုင်းခွဲအန္တဇာကမ္ဘာတရဝါတွေကိုခွဲလိုက်တဲ့အခါကျတော့လက်လူ၄မျိုးခွဲနိုင်တယ်ပေါ့အဲ့ဒီမှာဖြစ်ဆွတ်ပြီးမှတ်ထားဖို့ရကတင့်တဲ့နှစ်ကိုကဗ္ဗတေယကလို့လည်းခေါ်တယ်ကဗ္ဗဆိုတာအမိဝံတရားကအိကိန်းတာမိခင်ရဲ့ဝံမှာတရေတီတဲ့တရဝါဆိုရင်တင့်တဲ့နှစ်ကိုတခါလေကဗ္ဗတေယကလို့ပေါင်းပြီးတော့ခေါ်လေးရှိတယ်အဲ့ဒါကိုတခုစီဒါကမြတ်စွာဘုရားကမဟာသုံးနာမည်တော့နည်းနည်းမေးသွားတယ်မဟာတဏသင်္ခယသုံးပါလားမဟာတိယနာဒသုံးပါလားမဟာတိယနာဒသုံးလို့ထင်တယ်အဲ့ဒီမှာမြတ်စွာဘုရားယောနိလေးပါဟောတာရှိတယ်အဘိဓမ္မာတသက်မဟုတ်ဘူးသုတ်တန်ဒီမှာလည်းဟောတယ်မွေးဖွားဖို့မွေးဖွားနည်း၄မျိုးရှိတယ်တရဝါတွေမှာအဲ့ဒီမှာအန္ဒဆိုတာကျဥ်ငှက်ဥ်အဥ်တွေကိုအန္ဒလို့ခေါ်တယ်ဇဆိုတာ
อุไนผิดเตตรวาเมเกงก็ตะแยมวยไล่ถ่าก็อุอุเรจะมาตัวตรวาดิโลสุรุราบ่เนาะนอกตะกะสลาบุสรตาไอ้หูเปาะล่ะสสรผิดตาไอ้ไหนผิดตัวตรวาลูตรวาฤดู จ้วยฤดูนวฤดูดาริยะตาไอ้มามวยได้หาดิอารมณ์ตุตุดิแท้มาป่าตันเตฑะสรอโสฑัตตุบ่ารู้ขอล่ะเนาะอโสฑัตกูขอล่ะเพราะอญีอาหอกอปุสัตติญเปาะดามะบ่จาบันเนี่ยมามวยดาดิแลสิอโสฑัตกะเลสิเนี่ยมามวยดาตันเตฑะสรตันเตฑะ อสุธรรมผิดตาอุปปัตติกะจะยอกปอบ้องล่ะตะตะวะซอบัวกันเนี่ยโกทินชาผิดตาไงเย้มาผิดได้หาดิก็บัวกันเนี่ยตู่อไดตาไดตะคาละผิดตัวเลยเนาะนับปีผิดลุษิญแล้วตู่อไดตาไดตะคาละผิดตัวเลยตู่อยวยไล่ตะคาละผิดตัวเลยไอ้ห่านี่ก็อุปปัตติกะโหลขอเลยบ่มวยบัวบ่มวยบัวนี่โลกตรวาฤอารมณ์โหจิไล่มั้ยซื่อ ที่เลี้ยวမျိုးပဲရှိတယ်တဲ့ဒါတွေကထင်ရှားပါတယ်ကြက်တွေငှက်တွေကြက်ဥငှက်ဥကနေမွေးတာပေါ့เนาะနှက်ကားတွေပါတယ်လဲဥကမွေးတာတွေရှိတယ်ပေါ့မွေးရလဲဥကမွေးတာရှိတယ်တဲ့အင်းကမွေးတာလည်းရှိတယ်နှက်ကားတွေပါတချို့မမွေးတွေကြတော့ဥတော့မဟုတ်ဘူးเนาะဒီတိုင်းပေါက်တာရှိတယ်เนาะ ဝေရလဲအဲ့ဒီမှာတန်ယုတ်တနိကေမှာကန္ဓဘတ်တန်ယုတ်တို့နော်နာဂတ်တန်ယုတ်တို့သူပဏ္ဏဂတ်တန်ယုတ်တို့ဆိုတာတွေရှိတယ်ပါဠိတော်တွေထဲမှာသူတို့လည်းဒီ၄မျိုးနှုတ်ဖြစ်နိုင်တယ်ပေါ့တချို့ကမျိုးစုံရှိတယ်တရားဝါတွေပါအဲ့ဒီမှာဒါတွေကသိပ်ပြောစရာမလိုတော့ပါဘူးတန်သေးရစတရားဝါတွေနဲ့ပတ်သက်ပြီးတော့ဒါလူတွေကြတော့ဇလာဘုရားတွေမှာပါတယ်လို့မှတ်တာ လူတွေကဇလာဘုရားတန်ကျန်ဘာမှာနဂါဥကမွေတယ်လူလည်းရှိတယ်ရာဇဝင်ထဲမှာပြောတာเนาะနဂါဥကမွေတာရာဇဝင်ထဲမှာတော့ရှိတယ်ဗမာသမိုင်းတွေထဲမှာရှိတယ်အဲ့ဒါမျိုးတွေရှိတယ်ကဲနောက်တစ်ခါတန်သေးတစတိတန်သေးတစနဲ့ပတ်သက်တာတော့သူကခုခေတ်ဘာနဲ့သွားတူတုံးဆိုကလုံးဆိုတာတွေဟာတန်သေးတစပုံစံမျိုးဖြစ်တယ်ပေါ့ခုခေတ် ဂျာမနီသွားတော့ကဂျာမန်ကြီးတယောက်ကသူကတွေးခွင်တောင်းပြီးတော့မေးတယ်မေးခွန်းထဲမှာဖိုးရရဲ့ပြီးတော့မှရကလုံးကိုဘယ်လိုပြောမလဲပေါ့လို့ရအဖြစ်နိုင်တယ်လို့ဒါတန်သေးတစတဲ့မှာပါတယ်လို့ဘုရားပြီးတော့မှရပါပြီလို့ဆိုတော့ဒီဘဒုမဝတီမိဖုရားကနေပြီးတော့ 900ဝေးနိုင်ဖို့ဆိုတာအများကြီးပဲလေအခုလူပြည်မှာဆိုရင်600ဘူးလောက်ထရအောင်တော့ကြာဘူးလေနော်600ဘူးလောက်ထရအောင်တော့ကြာဘူးလေအဲ့တော့900ကြီးမွေးဖို့ဆိုတာအမှန်တမ်းခရင်လေးပဲအဲ့တော့ဘယ်လိုတုံးဆိုပထမဆုံးတာကြီးမဟာဗုဒ္ဓမမင်းသားကားသာသူကဒီပုံမှန်မွေးတာပေါ့ဂျန်နဲ့ 5969ပေါ့เนาะအဲ့ဒါကြတော့သူကတန်သေးတစလို့ပြောတယ်သွေးအညိတဲမှာဆွဲပြီးတော့ဖြစ်တယ်တန်သေးတစကြတော့သူကဒီဇလာဘူးဇလာအချိန်မယူရဘူးသူဇလာဘူးဇလာအချိန်မယူသေးသေးလေးကနေကြီးထွားလာမှုမြန်တယ်ပေါ့မြန်တယ်ပုံပန်းတဏ္ဍာန်တခါတည်းပြီးပြီးသားသားဖြစ်လာတာသူက ဟိုတန်သေးတစဆိုတာကလလာအိုရင်းလေဇလာဘူးဆိုတာကျတော့ကလလာရေကြီးကလလာရေကြီးကနေပြီးတော့အမြုပ်အမြုပ်ကနေပြီးတော့သားတိဆိုရက်ပြောင်းလဲမှုတွေနဲ့ရက်ပတ်တွေနဲ့သွားတာအဲ့ဒါကျတော့အချိန်နဲ့တားကြတော့သူကဒါတွေကတော့ဒီတန်သေးတစလို့ယူဆတယ်အဲ့ဒါတွေကတန်သေးတစသူ့အညီကိုဆွဲပြီးတော့မွေးဖွားကြတာဟာလေဒါမှမဟုတ်တန်900ဖြစ်တော့เนาะဒါလည်းဖြစ်နိုင်ခြေရှိတာဖြစ်နိုင်တာ
ဖြစ်နိုင်တာမဟုတ်ဖြစ်နိုင်ကိုယ့်ကကလုံးဆိုတာလေဟိုဝတ္တရာအညစ်ယူပြီးတော့သူကသရေဖြန်တီးတာဒါပေမဲ့သူတို့ဖြန်တီးလို့ရတာနေရာတစ်ခုသာဖြန်တီးလို့ရမှာစပန်းနဲ့အိုဘန်လို့ဟာမျိုးသာဖြန်တီးလို့ရတာသရဝါကိုဖြန်စင်းလို့မရသရဝါဆိုဒီမှာမြေကြီးရင်ဘယ်နေရာမှာဖြစ်ပေါ့တယ်တပင်မြေကြီးတဲ့နေရာမှာပေါ့တယ်မနစ်ကနေပဲဒီเจ้าကเจ้าဥစည်ကြီး เจ้าอุเสรีถีได้มางัดกะอไตกะเลลาหลุดอ่ะไอ้อไตเลโหมาอยู่หม่องนี้ฤดีบาฤจ่าတော့มีตักกะเลยောက်ล่ะอโซตักกะเลยောက်ล่ะได้คาจ้ะอ๋อติเป็นตะเปียนไอ้บ่ตั้วปอกเลยตั้วปอกเลยสิ้นๆเลมีนี่บาเด้ตัดจีซ้ํามาซุตั้วจีไล่ตะติเป็นนี่เพิ่นเนาะญาณเมนเนาะบ่ฮู้โยโย่ป้องเป็นเพิ่นตลอดเลโหจี้ล่ะถีจ่าได้อะตั้วสุโลราမျိုးเสยซั่วเป็นเนี่ยพี่จ่าเลยอ่ะ စပန်အိုဘန်ဆိုမျိုးစေ့ရှိပြီဆိုလို့ရှင်သေးနေတဲ့တတ္တဝါတွေကတန်းချီသေးနေတာဟုတ်တန်းချီသေးနေတဲ့တတ္တဝါတွေကမျိုးစေ့တွေလိုပဲကောင်းကင်မှာမျိုးစေ့တွေပြန့်နှံ့နေတာအဲ့ဒီမျိုးစေ့ဟာသူပေါက်လို့ရတဲ့နေရာကြာရင်အကုန်ပေါက်မှာပဲဒါပေါက်လို့ရတဲ့နေရာကြာရင်ပေါက်မှာအဲ့တော့တတ္တဝါဆိုတဲ့မျိုးစေ့တွေဟာလည်းပဲဒီတိုင်းပဲသူကအားလျော်စွာဒီ တပင်တတိယမျိုးစေ့တွေလိုပဲသူကကဘာအနှံ့ပြန့်နေတာတန်းချီပြီးတော့လူတွေဟာတရဝါတွေဟာတည်ဆုံးနေကြတာကိုတည်ဆုံးနေကြတာဖြစ်သည့်အတွက်ကြောင့်ပြန်လီမွေးဖွားမှုဆိုတဲ့ဟာပုံစံမျိုးမျိုးနဲ့ပြန်လီမွေးဖွားတယ်အခုလူသရဝါမွေနေကမွေးမယ်ဆိုလို့ရှင်လေဆိုလိုတာကတော့မိခင်တဦးရဲ့ဝမ်းမတောင်ပါပဲဒီမွေးဖွားဖို့တရေလောင်းခေါ်မှာပေါ့ တရေလောင်းလို့ခေါ်တဲ့ခန္ဓာပါဆိုတဲ့သရဝါတွေဟာအများကြီးရှိတယ်လို့ပြောတာပဲတန်းချီရှိတယ်လို့ပြောတာပဲအဲ့ဒီထဲမှာအောင်မြင်သွားတာဒါတစ်ခုလို့ပြောတာမအောင်မြင်လို့အဲ့ဒီအဖြစ်မှပြန်သေးသွားတာတွေအများကြီးရှိတယ်သူတို့ဆိုတာဆရာဝန်တယောက်ကတခါပြောဦးတယ်အဲ့ဒါဖတ်ပြီးတော့သူကလူဘဝရခဲ့တယ်ဆိုတာသူလက်ခံတယ်တဲ့လူဘဝရခဲ့တယ်ဆိုတာမှတ်တာမှလက်ခံ တန်းချီပြီးတော့ဒရေတီဖို့ရောက်လာတဲ့သရဝါတွေထဲမှာအောင်မြင်ပြီးတော့လူဖြစ်သွားတာဟာဒုဥတ္တလီပဲရှိတယ်ပေါ့။ပြန်ပြီးတော့တည်ဆုံးသွားတာတွေကအများကြီးပဲ။မျိုးစေ့တွေလည်းထို့တူပဲလေ။မျိုးစေ့တွေဟာမြေကြီးပေါ်ကြာလာတဲ့မျိုးစေ့တွေဟာတရိစ္ဆာန်တွေနဲ့ငှက်ကလေးတွေနဲ့တွေ့လို့စားပြီးငှက်ပိုက်ထဲရောက်သွားတဲ့မျိုးစေ့တွေဟာအများကြီးပဲလေ။ခြာနဲ့တွေ့သွားတယ် ပွဆိတ်နဲ့တွေ့သွားတယ်မပေါက်လိုက်ရတဲ့မျိုးစေ့တွေအများကြီးပဲလေ။အော်ဒီလိုပဲနေမှာပဲတရဝါတွေဟာသူကကံကောင်းမှတရဝါဆိုတာဖြစ်လာနိုင်တာပေါ့။ဒါကဟိုမြေကြီးကိုအမိပြုတ်ပြီးပေါက်ဖွားရတယ်လို့မိခင်ကိုအမိပြုတ်ပြီးတော့ဒီဖြစ်ပေါ်လာတဲ့တရဝါတွေဟာအကုန်လုံးဖြစ်နိုင်တာမဟုတ်ဘူး။မျိုးစေ့ရဲ့ ဖြန့်ပြိုးမှုဟာလဲတပင်နဲ့တပင်တစ်ခုနဲ့တစ်ခုမတူဘူးเนาะတစ်ခုနဲ့တစ်ခုမတူမှုလေးတွေကြဗလောက်ဆက်ဝင်စားစရာကောင်းတော့လေဒီနဲ့သူကခရီးအဝေးကြီးချောင်သွားတယ်လေဒီလေးစီးပြီးတော့သူကမှုလေးတွေထဲမှာအစီလေးပါတယ်အဲ့ဒီအစီလေးကိုသူကသဲပြီးတော့အဝေးကြီးသွားတယ်ကံမကောင်းလို့ရေထဲကြရင်ပေါက်တော့ဘူးပြီးရောเนาะ ကံကောင်းလို့ရေထဲကြတော့ရင်ပင်လေထဲကြတော့မြစ်ထဲကြတော့ပေါက်တော့အဲကံကောင်းလို့နေရာကောင်းကောင်းလေးပေါ်မှာသွားကြဘယ်ကောင်းမှမနှိမ့်ဆက်ဘူးဆိုအဲ့ဒီကလက်ပတ်မင်းပေါက်ပြန်တချို့မျိုးစေ့တွေကြတော့သူကအားနဲ့အတောင်ကသေးသေးချာချာထားပြီးအားနဲ့ဖြတ်ခနဲ့ဆိုလန့်ခွဲပလိုက်တာသူကအဝေးတရောင်တော့မသွားဘူးဒီနားမှာကျဲချလိုက်တာအဲ့ဒီမျိုးစေ့လေးတွေကလည်းအကုန်ပေါက်တာမဟုတ်ဘူး တချို့တလေပဲပေါက်တယ်ပေါ့မျိုးစေ့တွေရဲ့ပြန့်ပွားမှုဟာအဲ့ဒါအဲ့ဒါလည်းပဲသရဝါတွေရဲ့ပြန့်ပွားမှုတွေဟာလည်းပဲကံကြမ္မာရဲ့အလိုက်ပဲခုလိုနေရာအနှံ့အပြားကိုရောက်သွားကြတယ်ဆိုတာဒါဆင်ခြင်စဉ်းစားကြည့်လို့ရတာပေါ့နော်ကံကြောင့်ဖြစ်တယ်ဆိုတာဖန်ဆင်းရမယ်ဆိုရင်ကဲဒီမျိုးစေ့ကသွားရေတယ်ဒီမျိုးစေ့ကသွားငှက်ပိုက်ထဲလို့ပြောလို့ရမှာမဟုတ်ဘူး အလုတ်တော်တော်များမယ်နော်ဖန်ဆင်းနေရမယ်ဆိုရင်လွယ်ဘူးလေနော်
အဲ့တော့သူကံနဲ့သူသွားကြတယ်ဆိုတာဒါမတ္တမှာရှင်းလင်းတဲ့အဖြေတစ်ခုပဲအကြောင်းရှာပြတာလေဟုတ်ပြီဒီလေးခုဒါမှတ်သားပြီးတော့နောက်တစ်ခါဘုံနဲ့ယောနိတွေ့ပြတာဘုံနဲ့ယောနိတွေ့ပြတဲ့အခါဘုံမဇုနတ်မတဘာတဲ့နတ်ပြမှာဘုံများနေဇာမတဏိကပြိတ္တာနဲ့ငရဲဘုံများ၌ မန်းလေးမျိုးမဟာဝိတ္တရဆရာတော်ကြီးရေးတဲ့ကဗျာလေးအလွယ်တကူမှတ်မိဖို့ဒါအထက်ကရာမှာပြထားတဲ့စကားလေးကိုအချင်းချုပ်ပြီးပြောထားတာနော်ဘုံမဇုဖြတ်ဆိုဘုံမဇုမပါဘူးလို့ဆိုလို့ကျွန်းနတ်ဆိုတာဇာနဲ့နတ်ဒီပြမာရီနေစာမနေစာဆိုတာနေစာမတဏိကနေစာမတဏိကဆိုဟောခေါလဲမိတရေခေါ်မှာတမ မိတရေခေါ်လာတယ်နေစာမတဏိကဆိုအမြဲတမ်းပူလောင်နေတာလေမိနေတယ်ပူလောင်နေတာကံကြမ္မာကြောင့်မိလောင်ခံနေရတဲ့တရောဟာသူ့မှာဘယ်လိုလုပ်ပြီးတော့သရေသားထားနိုင်မလို့သူ့မှာမိလောင်နေတာရှိအဲ့ဒါကြောင့်နေစာမတဏိကဆိုတဲ့ပြိတ္တာမျိုးအဲ့ဒီပြိတ္တာမျိုးတွေကြတော့တဲ့ဒီ ငရဲဘုံတို့ဘာလို့ကြတော့ဥပပတ်တစ်မျိုးတည်းပဲဘွားကနေမွေးဖွားတဲ့နေတနေနဲ့ပဲမွေးဖွားမယ်လို့ဆိုတော့เนาะဆိုင်းနေစရာမလိုဘူးဒီကသေးတယ်ဆိုတာနဲ့ဟိုရောက်သွားပြီเนาะနောက်ကျသွားပြီနောက်မှလှုပ်တာတွေကအကုန်နောက်ကျသွားပြီဒီကသုတိစိတ်ကြားလိုက်တာနဲ့တပြိုင်နက်ဘာမှလှုပ်လို့မရဘူးကိုယ်ဘက်မှာရောက်သွားပြီအဲ့ဒါကိုမဆင်းသေးဘူးဆိုပြီးတော့တောင်းလို့မြောက်လို့လုပ်နေဘာမှမဟုတ်ဘူးเนา
ဘုမဇုနတ်ကြတော့သူကဟိုလေးမျိုးလို့ရတယ်လို့ပြောတယ်ဘုမဇုနတ်တွေကတားတွေသမီးတွေရှိတယ်အိမ်အောင်ရှိတယ်လူတွေလိုပဲမွေးဖွားတယ်လို့ဒီလိုဆိုတာဘုံမာဒေဝတတ္တမနုဿဝေတုံဆိုတယ်တပည့်ဆက်ကြဟောတဲ့ထင်ပဲလူတွေလိုပဲသူတို့လည်းတော့ဆင်းရဲတဲ့ကောင်းနေရှိတယ်ချို့ဆိုရှားကြံပြီးကလေးတွေလည်းဆွဲပြီးတော့ ထမင်းလုံးဟင်းလုံးကောက်စားရလို့ဆိုတာပဲအဲ့ဒီမှာပုဏ္ဏပတုမာတာတို့ဩဒရမာတာတို့တာယုတ်ထဲမှာရှိတယ်ရက်ခတ်တာယုတ်ထဲမှာသူတို့အတော်ဆင်းရဲတဲ့ဘုံမဇုနတ်တွေပဲတခါတော့ကအဲ့ဒီပုဏ္ဏပတုမာတာဆိုတာသမီးလေးနဲ့သားလေးလက်ဆွဲပြီးတော့ဇေရွန်ကျောင်းထဲဝင်လာဖရာတရားဟောတရားဟောတော့ မနက်ဝင်လာတာသူစားစာများရအောင်လားလို့ရှားတာလိုက်ရှားတာမနဲ့ကြသူတို့ကလည်းချက်ပြုတ်စားတာလည်းမဟုတ်ဘူးเนาะရောင်းဝယ်စားလို့လည်းမရဘူးသူတို့ကသူများအကြံကျွန်းလေးတွေလိုက်ရှာစားရတဲ့ဘဝမျိုးတော်တော်တော့ဆန်းနေเนาะငှက်တွေချက်တွေလို့ဘောငှက်တွေချက်တွေလည်းဘယ်စည်းဝါလောက်စားတာဟုတ်မလို့ခုနကြတာလေးကောက်စားထိနာကြတာလေးကောက်ဒီလိုစားရတာပဲသူတို့မှာအဲ့လိုနဲ့အသက်ရှိတာအဲ့ဒီဘုံမစုံနဲ့အချို့ကလည်းအဲ့လိ
ตัวนั้นน่ะนี่ลงแล้วไม่ได้เลยโน้สินตัวก็มวยหาอูตาเลยซิจูริตี้อ่ะไม่ตัวแล้วกะเลลีเนี่ยเอาเลสเซอร์ไปวินล่ะวินล่ะတော့พญาเตียฮ้อดาเนี่ยตัวตูก็ธรรมะတော့ซ้าเสียไม่ยอมล่ะวินล่ะน้องนั้นนี่တော့พญาอตันเลยจาตูเจ็บพี่တော့ไอ้บงซูนำมาเยเตียนานาတော့นอกกะเกลีเนี่ยอมีบาลุนี่ล่ะรุงศาลาไปหมด ซาเสียไล่ชาบาเนี่ยสุดแล้วก็แห่ติฏฐิณีโธดีเตียมนายาหลุโธทุกข์ยอกนี่ดาบารู้ว่าตันเตียได้มาดีเตียเนี่ยล้วยนี่หลุโธดีหลุบัวမျိုးยอกนะเมนูติฏฐิณีจาเออ พระองค์อีติขันธ์นี่จะสงบย่อเนี่ยพระเตียฮ้อน่ะน้าท่องมั้ยเอาเห็นตัวตลอดมาผิดตัวเอ๊ะ
ตุตาลีก็เลยตุตะบันผิดตัวเลยตะมีลีก็งเหลงอาจีเลยตุตะบันผิดตุตะบันผิดตัวได้อาการจะตรุบัวตุเตเปียงเลยตัวเสียดุขะนี่ก็ตลอดเลยหลุดตัวบ่ไม่สู้บัวนี้เสียเลยยาตัวเลยซ้าเสียเลยยาตัวเอลุสู้เลยเอ้อล่ะโหปุณะปะตุมาตาสู้เลยตุฏฐันชื่อเลยบ่ดาลีเลยโหมัตตาเสียบ่เนาะมัตตาเสียเว้ย โลกะยิวันตระวาริยะมะธรรมทุสันโพมะสุนัสสุเมลุฉันตารามะหุตรุโลเลซินเยจะเดนัตติยานัตไตเลนัตฉันตามะหุซินเยจะราริชิเดลูเลลูไดซินเยฉันตารามะหุลูซินเยริอะยิชิเดเอ้อบวชสระอะเสมเมเยเดปกุริยาลูเดมาเลชิเดนัตเทมาเลชิเดปอกัญจมายะพันนิมุจองเอริโพมะสุนัตติยะยัสสะพะยาบาลุลุ သူတို့ကစိတ်ကောင်းရှိတဲ့နတ်တွေကြတော့ခုနသူတို့ကနေပြီးတော့သရင်ပေးတာသရင်ပေးတော့ဘုံမန္တန်ဒေဝနန္တတံတုတ်တော်ဝါစာဓုမာရာဇိကာဒေဝါဆိုတာဒီလိုလာတာလေတစင်းချင်းတစင်းချင်းအထက်ရောက်သွားတာအဲ့လိုဆိုလိုတယ်နော်သူတို့မှာအဲချမ်းသာကျွယ်ဝါတာတွေရွှေရွှေငွေတွေသူတို့တိုင်းပဲဘာလို့လှုပ်ရှားတတ်တာမဟုတ်ဘူးလေ သူစိတ်ချင်ချင်နူးလို့သူတို့အကူအညီပေးရင်သူအဲ့ဒါတွေပေးတတ်တယ်ရွှေဦးတွေပါတယ်ရွှေဦးတွေပါတယ်ပေးတတ်တယ်ကာကဝလိယတထေးဆိုတာအဲ့လိုရွှေဦးရသွားတာပဲသူတို့ဆီကနေရသွားသူတို့ကကျေးဇူးတင်လို့ပေးလိုက်တယ်သူတို့ကဘာလို့လုပ်တာမှမဟုတ်ပဲသူတို့ရောင်းဝယ်စားလို့မရတာသူတို့ဘာသူတို့ဘဝကအယောင်းဝယ်နဲ့လုံးလို့မရဘူးတဲ့ကံပေးမှရတဲ့ဘဝတွေဆိုတော့အဲ့လိုတွေရှိတယ် ရဝရရဲ့ဆန်းကျင်မှုတွေပေါ့နော်ဒါကြောင့်မို့ဒီလူဘုံတရိစ္ဆာန်ဘုံပြိတ္တာဘုံသူတကယ်ဘုံများမှာယောနိ၄မျိုးလုံးရှိတယ်တဲ့ဘုံမစုံမှာလည်းပဲယောနိ၄မျိုးလုံးရှိတယ်လို့ဒီလိုဆိုလိုတယ်နော်ဘုံမစုံနဲ့ဘုံနေလည်းယောနိ၄မျိုးလုံးရှိတယ်တဲ့အကျွင်ကတိ၄ယောနိရာရီဘုံတွေပါလို့ဆိုအဲ့တော့လူတွေလည်းဥက္ကမွေးဖွားတာရှိတယ်ပေါ့ဒီတိုင်းကမွေးဖွားတာတော့အများဆုံးပေါ့ တန်တေးရစားလည်းရှိတယ်ဩဘပါတိကလည်းရှိတယ်လို့တခါတခါကိုယ်ရွာလူတယောက်ရောက်လာတယ်ဆိုဩဘပါတိကဖြစ်ရှင်လည်းဖြစ်နေမှာပဲလာမှမသိတယ်တကောင်စရင်ကောင်းရင်ပါမှာမဟုတ်သူအမေဖေပြောလို့ရမှာမဟုတ်အဲ့လိုလူကနော်အဲ့လိုဥပပါတယ်ရှိနေတယ်တဲ့တော့အဲ့ဒါဘုံနဲ့တရားတွေကိုဒီလိုမှတ်သားထားဖို့ပေါ့ဒါကိုဟိုဆရာတော်ကြီးတွေက အကျဉ်းချုပ်လေးလောက်ပြထားတာဘုံမစိုးဖြတ်ဆိုတာဘုံမစိုးမှဓမ္မကျွင်းနတ်နေစာငရဲရွာတက်တာဥပပတ်ဇန်နဲ့နတ်တွေပြမာတွေနေစာပါတဏိကပြိတ်တာတွေငရဲဘုံကတရဝါတွေအလုံးဟာဥပပတ်တစ်မျိုးတည်းပဲရှိတယ်ဇန်နာနဲ့မမွေးဖွားနိုင်ဘူးအကျွင်းကတိဆိုတာဇန်နာတွေအကုန်လုံးဇန်နာတွေဇန်နာဆိုတာဘုံမစိုးနတ်ပါပါဝင်ဒီထဲမှာတယ်အဲ့ဒါ၄ခုစလုံးရနိုင်တယ်နတ်ဘုံတွေကဘုံမစိုးနတ်
ဖြစ်တာဘုံအဓုရကေဘုံအဲ့ဒါတွေကယောနိ၄မျိုးလုံးနဲ့မွေးဖွားနိုင်တယ်။ဒါလေးတွေကကိုယ်ကိုယ်တိုင်အကုန်လုံးသိနိုင်တာမဟုတ်ဘူး။သို့တော့ဝိရိယရှောက်တယ်လို့ပဲ။တိဟဆိုတဲ့စေတနာပတိဝေဒာလီကစေတနာပတိကြီးကမြတ်စွာဘုရားကိုရှောက်တယ်။ ရှင်ဘုရားတဲ့ဒါနရဲ့အကျိုးတရားကိုလက်တွေ့ရတယ်ဆိုတာရှင်ဘုရားဟောနိုင်ပါလားတဲ့။အေးဟောနိုင်တာဘောတဲ့ဒါနအကျိုး။ညသောအပြင်ဒါနအကျိုးဆိုလို့ရှိရင်နောင်ဘဝချမ်းသာမယ်ဆိုပြီးနောင်ဘဝနောင်ဘဝရှိဖယ်နော်။ညသောဘုရားမျက်မှောက်ဘဝအကျိုးကဘာလို့လို့ဆိုအေးဒါနလှူတဲ့ပုဂ္ဂိုလ်ဟာတဲ့။ဘယ်လှူဒါနကိုအကြောင်းပြုပြီးတော့တဲ့။သူတော်ကောင်းတွေကမျက်စီကိုလာရောက်တယ်တဲ့ဒါတစ်
ကောင်းတဲ့ရင်နေကြွယ်ဝမယ်တဲ့တေကနေကြလို့ရှင်လေမင်းဟာကောင်းရှိတည်ရှိသွားနိုင်တယ်တဲ့လူခံနဲ့လူတန်းနဲ့ပုဂ္ဂိုလ်ဟာကောင်းရှိတည်ရှိနော်ကောင်းတဲ့ရင်နေကြွယ်ဝမယ်တဲ့တေကနေကြလို့ရှင်လေမင်းဟာဌာနကောင်းမှုရဲ့အရှင်ကြောင့်ပဲတွေ့တွေ့ဝေးမတရားဘူးတဲ့ဒီလိုတရားမယ်တဲ့တေးပြီးရင်တော့
နတ်ပြေကိုရောက်နိုင်တယ်ဆိုတော့အဲ့မှာမြတ်စွာဘုရားပြောမြတ်စွာဘုရားပြောတဲ့အရှိပိုင်းကလေးခုဟာတဲ့သူကိုတွေးပါတဲ့မြတ်စွာဘုရားပြောလို့သူလက်ခဏမဟုတ်ပါဘူးသူကိုတွေးပါတဲ့သူဟာအများအားလည်းပဲသူကိုလေးစားကြတယ်ပေါ့နော်ခုံတရင်လည်းကြီးမားတယ်ပေါ့ပြေးတဲ့ထဲသွားရင်လည်းသူကိုလေးပေးကြတယ်ပေါ့သူကလှူတာတန်းတာအဲ့တော့သေပြီးနတ်ပြေရောက်မယ်ဆိုတာတော့တပည့်တော်မသိဘူးတဲ့ အဲ့ဒါကိုတော့ဘုရားစကားကိုယုံကြည်တော့အပြင်တပည့်တော်မှတ်ထားလိုက်ပါတယ်အခုလည်းအဲ့ဒါလိုပဲဘုရားစကားကိုယုံကြည်တဲ့အနေနဲ့ပဲမှတ်ထားလိုက်ပြီတော့ဒီလိုပဲဆိုလို့တာပေါ့နော်ကိုမသိတဲ့ဟာတွေအများကြီးပဲလေလက်တွေ့ပြောနေတာမဟုတ်ဘူးဒါတည်းတချို့ဟာကြတော့ဟုတ်ပြီဒါကြောင့်မို့စာပေရတချို့ဟာကြတော့မှတ်သားထားရတယ်တိလို့ရတဲ့ဟာကိုသိရတယ်ကဲဒီကနေ့တော့ဒီလောက်ပဲတော်လိုက်ကြပါ